င်္ဂလာပါရှင်။မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမေး။ပထမအဆုံးမြောက်ရီမြို့ကိုအပိသက်ချိန်မုံရဲ့စစ်ကောင်စီညွှန်ကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့ကိုအပိသက်ချိန်မုံရဲ့စစ်ကောင်စီကညွှန်ကြားထားတယ်လို့တပ်တွင်းသတင်းရင်းမြစ်တို့ထံမှသိရပါရယ်။ပြီးခဲ့တဲ့ဧပြီလရပိုင်းကလေးကမြောက်ရီကိုအပိချိန်မုံပေါ်ညွှန်ကြားထားတယ်လို့သိရပါရယ်။နေဆက်တွေပိတ်ဆို့ထားဖို့ကိုလည်းထိုင်းအစိုးရနဲ့ညှိထားတယ်လို့သိရပါတယ်ဟု၎င်းကဆိုပါတယ်။ဂျမန်နေဧပြီလ19ရက်နေ့မှာကရင်ပြည်နယ်မြောက်ရီမြို့ထိုင်းမြန်မာအမှတ်နှစ်ချစ်ကြီးရဲ့တရားမှာပုံအောင်နေတဲ့စစ်ကောင်စီတပ်သားများဒရုန်းဖြင့်ပုံချဲခံရပြီးယနေ့မနက်မှလည်းမြောက်ရီမြို့မှာတိုက်ပွဲများပြင်းထန်နေတယ်လို့ဒေသခံတအူးကပြောပါတယ်။ဒေသခံတအူးကတော်လန်ရေးတပ်ဖွဲ့တွေမြို့ထဲထိဝင်လာကြပြီးတိုက်ပွဲတွေလည်းဖြစ်နေတယ်။ညကလည်းလက်နက်ကြီးထူထန်နေတဲ့ညလုံးပဲပြည်သူတွေကတော့ထိုင်းဘက်ကိုပြေးကုန်ကြပြီဟုဆိုပါတယ်။ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီ UNHCR ရဲ့2024ခုနှစ်ဧပြီလအတွင်းကောက်ယူထားတဲ့စီးရင်များအရကရင်ပြည်နယ်မှာဆေးဘေးဒုက္ခသည်39,000ခန့်ရှိတယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်တွေရှိမွတ်စလင်ဒုက္ခသည်စခန်းနဲ့ခြေရွာများမှာလူပေါင်း3,500ကျော်တတိယကြိမ်စစ်မှုထမ်းရန်ဖိအားပေးခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မြို့တော်စစ်တွေမြို့နယ်တစ်ခုလုံးရှိမွတ်စလင်ဒုက္ခသည်စခန်းများနဲ့ဂျာပိုင်းဘူမေတက်ကယ်ပြင်းနဲ့ဘောတူဖာကျေးရွာများရှိမွတ်စလင်ပေါင်း3,500ကျော်ကိုတတိယကြိမ်ဖြင့်စစ်မှုထမ်းရန်စစ်ကောင်စီကဖိအားပေးနေကြောင်းသိရပါသည်။ပြီးခဲ့တဲ့ဧပြီလဒုတိယပတ်အတွင်းမှစတင်၍မွတ်စလင်ဒုက္ခသည်စခန်းများနဲ့တဲချောင်းဂျာပိုင်းတက်ကယ်ပြင်းဘောတူဖာစတဲ့ကျေးရွာများရှိအမျိုးသားများအားသက်ဆိုင်ရာကျေးရွာအုပ်ချုပ်ရေးမှူးများကစစ်မှုထမ်းရန်တွားရောက်ဖိအားပေးခေါ်ဆောင်နေခြင်းဖြစ်တယ်လို့မွတ်စလင်အတိုင်းဝိုင်းကပြောပါရယ်။စစ်တွေမြို့နယ်ရှိမွတ်စလင်ဒုက္ခသည်တအူကအခုစစ်တွေတမျိုးလုံးက3,500စစ်မှုထမ်းပေးရမယ်မပေးဘူးဆိုရင်ဒုက္ခသည်တွေကိုရိတ်ခါဖြတ်ပြစ်မယ်လမ်းကြောင်းတွေကိုလည်းအလုံးပိတ်ပြစ်မယ်အဲ့လိုမွတ်စလင်တွေအချင်းချင်းချင်းချောက်ပြီးခေါ်နေတာပါဟုဆိုပါရယ်။ရှင်းပြင်စစ်မှုထမ်းခေါ်ဆောင်ခရရသူများအတွက်ထောက်ပံ့ငွေပေးရန်ကျေးရွာသားများထံမှအတင်းအဓမ္မကောက်ခံနေကြောင်းလည်းတဲချောင်းကျေးရွာမှအမျိုးသမီးကြီးတအူးကပြောပါရယ်။ကျမတို့အိမ်ကတသိန်းပေးလိုက်ရပါတယ်။ဘာဖြစ်လို့လဲဆိုတော့စစ်မှုထမ်းခေါ်ရင်လူမရှိလို့တဲ့ဟု၎င်းကပြောပါရယ်။အလားတူတက်ကယ်ပြင်ကျေးရွာမှာစစ်မှုထမ်းရင်လူ30ပေးလိုက်ရပြီ။၎င်းတို့အတွက်တဦးလည်းရင်ထောက်ပံ့ငွေ7သိန်းစီပေးဆောင်ရမည်ဟုဆိုကာလိုက်လံကောက်ခံနေကြောင်းကျေးရွာသားတဦးကပြောပါရယ်။စစ်ကောင်စီလောက်ကမွတ်စလင်အုပ်ချုပ်ရေးမှုတွေတော်တော်ဆိုးနေပြီ။အခုကတိုင်းရင်တသိန်းစီကောက်တဲ့အိမ်မအိမ်ချင်း900လောက်ရှိတယ်။ဒါလောက်ခက်ခဲကြက်တဲဖြစ်နေတာတော့အလုံးကိုလိုက်တောင်းနေတဲ့စစ်တပ်ကသိန်း300ပဲပေးရမှာဂျန်နာရီကသူတို့တွေစားပေါ့ဟုဆိုပါတယ်ဖေဖော်ဝါရီလ10ရက်ကစတင်အသက်သွင်းခဲ့တဲ့ပြည်သူ့စစ်မှုထမ်းဥပဒေမှာအသက်18နှစ်မှ35နှစ်အထိသာအကျုံးဝင်တော့လဲမွတ်စလင်ဒုက္ခသည်စခန်းမှာမူအသက်18နှစ်မှ55နှစ်အထိစစ်မှုထမ်းခေါ်ဆောင်ခံရကြောင်းသိရပါတယ်ရခိုင်ပြည်နယ်ရှိဘင်္ဂလီများမှာနိုင်ငံသားမဟုတ်၍ပြည်သူစစ်မှုထမ်းဥပဒေအရစစ်မှုထမ်းရန်စုဆောင်းခြင်းမရှိဟုဖေဖော်ဝါရီ28ရက်ထုတ်စစ်ကောင်စီသတင်းစာများမှာရေးသားထားတော်လဲလက်တွေ့မြေပြင်မှာအတင်းအဓမ္မစစ်သားစုဆောင်းခံရသေးတာမကရှေ့တန်းစစ်မြေပြင်သို့ပို့ဆောင်ခံထားရကအရခတတော်နှင့်ထိတွေ့တိုက်ပွဲတချို့မှာသေဆုံးမှုများကိုပုံနှဲတကွအေးအေးကထုတ်ပြန်ထားပါတယ်လက်ရှိမှာစစ်ကောင်စီကအတင်းအဓမ္မစစ်မှုထမ်းရန်စုဆောင်းခံရတဲ့မွတ်စလင်စုစုပေါင်း 9,000 ကျော်ခန့်ရှိနိုင်ပြီးရှေ့တန်းစစ်မြေပြင်သို့ပို့ခံရတဲ့မွတ်စလင်တရားခန့်တိမ်ဆုံသွားပြီဖြစ်တယ်လို့မွတ်စလင်အတိုင်းဝိုင်းများရဲ့ပြောဆိုချက်အရသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့တောင်ကုန်းရဲစခန်းမှနေထိုင်တအူကိုစစ်ကောင်စီဖမ်းဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်တောင်ကုန်းမြို့မှရဲစခန်းမှနေထိုင်ရဲတအူကိုအရခတက်တော်အေးနဲ့ဆက်ဆက်သည်ဟုဆိုကစစ်ကောင်စီကဖမ်းဆီးထားကြောင်းသတင်းရရှိပါရယ်။ဖမ်းဆီးခံရသူမှာနေထိုင်ရဲတက်ချက်ကြီးတန်းပေါင်းအသက်50ဖြစ်ပြီးဧပြီလ12ရက်ကစစ်တပ်ကလာရောက်ဖမ်းဆီးသွားရမှာယခုအချိန်ထိဖမ်းဆီးထားကြောင်းသိရပါရယ်။၎င်းကိုအရခတက်တော်အေးနဲ့ဆက်ဆက်သည်ဟုဆိုကတောင်ကုန်းမြို့နယ်ရဲမှုကိုယ်တိုင်စစ်တပ်ကိုဖုံးဆက်အကြောင်းကြားပြီးနောက်စစ်ကောင်စီတပ်ကလာရောက်ဖမ်းဆီးသွားခြင်းဖြစ်ကြောင်းသိရပါရယ်။တက်ချက်ကြီးနေထိန်တန်းမောင်ကိုအေအေကဆက်ဆက်တယ်ဆိုပြီးတော့ဖမ်းဆီးခံထားရတယ်မြို့နယ်ရဲမှုကိုယ်တိုင်စစ်တပ်ကိုဖုံးဆက်ပြီးလာဖမ်းခိုင်းတာဟုရဲတိုင်းဝိုင်းနဲ့နှိစက်သည့်သတင်းရင်းမြစ်ကပြောပါရယ်စစ်ကောင်စီလက်အောက်ခံရဲဌာနအတွင်းယာရုအနေမြင်လိုက်ဖိနှိပ်ဆက်ဆံမှုများရှိနေရာဒီမခံနိုင်တော့တဲ့ရဲတပ်ဖွဲ့ဝင်များမှစကမ်းမှထွက်ပြေးမှုဖြစ်စဉ်များများပြားလာကြောင်းလည်းသူကဆက်ပြောပါရယ်ယခုကဲ့သို့စစ်ကောင်စီတပ်ကရဲတပ်ဖွဲ့ဝင်များကိုဖမ်းဆီးမှုဖြစ်စဉ်များမှလည်းရဲဌာနအတွင်းအချင်းချင်းမကြေလည်မှုကြီးထွားလာရမှတဆင့်ကြောက်တုံးမှုများကြောင့်ပင်ဖြစ်နိုင်ကြောင်းသူကသုံးသပ်ပြောဆိုပါရယ်သ
Tuh orang cincin macam ni lalu caw tuan tu ribe si ma bo. Yang rujuk juga kotak awal ni dah go mesti apa ni sesan awal si ni le. Era zaman sekarang cuti awal ni macam kena jalan yang leh tu gak jawari. Tanggung juga ye sekarang senyo kau bay me. Kau leh ni kau mak yang je mui apa ni sesan mui aja. Ebi tahu yang nyata ni sekarang ma. Lain me cuti tuan ke bi. Biar leca bayang le ye terjadi lah tuan suduh ma. Sekarang ma cuti tuan cang di si awari. สำหรับเจ้าเป็นเมื่อเดือนจังหวะรอวันเลี้ยงยูเน่ลาโรยาชีเสด็จไทยสแกงโกวิ่งเอาใจไข่ยามยูเน่ชีว่าป่วยพงยิ่งจังหวะจะสวยทารีเสด็จตามยาโกใจไข่มุนนักอุตสาหกรรมในเดือนโอเดนเซปิวามีสกายใจวันเลี้ยงยูเน่ลาโรยาชีเจ้าเป็นเสด็จไทยสแกงโกวิ่งเอาใจไข่เกจังฟอนิตฟันฟูอุปมาตาวิชิตุโตกับยอสวารี อีบิลล่าสักคนยังนี่ยังนี่งานไหนไม่เนี่ยต้องเสกมาวันเลี้ยงยูเน่ลาโรยาชีเจ้าเป็นเสด็จไทยสแกงโอสกายมิวเน่เอ็มเอต้องใจงาอันนี้แกวิ่งเอาเปียกแค่เก็บฟอนิตฟันฟูจับไปก้าวฟิตฟินชมเพียงใจแค่เข้าใจอาบารี เช่นทางสังเกตสาวดูโชว์มีเหล่าพิเศษเจ้าที่ชื่ออาบารีอีบิลล่าสักคนยังนี่ยังนี่งานไหนไม่เนี่ยต้องเสกมาวันเลี้ยงยูเน่ลาโรยาชีเจ้าเป็นเสด็จไทยสังเกตสกายมิวเน่เอ็มเอต้องใจงาอันนี้แกวิ่งเอาเปียกแค่เคเรลุที่ชื่ออาบารีสักครู่สักครั้งหนึ่งพี่นี่รอที่แกตีสาวนั่นเองแต่ยังอยากเรียนเช่นนี้ก็ดีไม่พูดในเดบุเนี่ยมีเช่นนี้ตอนนี้อยากสูริกาเลยแต่ในจีเรนเปียกแค่เคเรทางสังเกตสาวดูโชว์มีเหล่าพิเศษเราเรื่อยๆ ตอนนี้ยังสูริกาเลยแต่ในจีเรนเปียกแค่เคเรทางสังเกตสาวดูโชว์มีเหล่าพิเศษเราเรื่อยๆที่อยากให้ฟอนต์จะฟังฟูมาตามวิชิตุเย่เพียวสูเจียตีอาบารีโชว์เพียงมาคุยใจยามยูเน่ว่าป่วยพงยิ่งจังมาแต่สวยทารีเสตามยาโกรักแกมยาเพียงเปียกแค่ใจแค่ยาเสกังเสตตานอุติสงเงจาวามที่เล่นในจีเปียวจ้าจะเพื่อมาตามวิชิตุเดือกับเพียวจาวารี อาจารย์เพื่อศึกษาสิ่งต่างๆก็พามาที่เล่นในจีเปียวจ้าจะเพื่อมารักแกมยาเพียงเพียงแค่ใจแค่ยาศึกษาสิ่งต่างๆอุติสงเกเรลุติชยาวารีจู่ๆเรียกพยาสาวอันนี้นามาชีเรไม่งูจันโอรุกะรักแกก็ทิมเอบีจันโอรุรักแกก็ทิมเอบีรอชีวงดาพยาสาวมาเปียวบีศึกษาในกาวดีเรลีกาวจันยายาเรหูพามาที่เล่น ปามาที่เล่นในจีเปียวจ้าจะเพื่อเปียวจ้าจะอยากติชยาวารีเช่นใจใครมือด้วยเช่นใจใครมือด้วยอาจารย์เพื่อศึกษาสิ่งต่างๆที่ใครติสงมุชิมิชิโกอดีตผู้นายเจมิชิเดเวเช่นทายสแกนชีสาวดูโชว์มีเหล่าพิเศษเกเรลุติยาวารีและการใจใครมือก็ฟอนต์ที่เอฟโฟเน่ปามาที่เปียวจ้าจะเพื่อมาผู้บังลงสังเกตเช่นเพื่อจ้าติชยาวารี